channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အလုံးမဲမင်္ဂလာပါဗျနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီနေ့တော့နေလာရဲ့မင်္ဂလာအခါပေးစီစဉ်မဲ့ဖြစ်ပါတယ်ခொနဲ့သားများအလုံးစိတ်ချမ်းသာရဲ့ကိုကြီးကျမ်းမာခြင်းတွေရှိကြပါစေဒီနေ့ဒေတာကိုလည်းမင်္ဂလာတရားအောင်နဲ့ညီချင်းချင်နေထိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းအပ်ပါတယ်ဒီနေ့မှာခொနဲ့သားများအလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စား၃ဆောင်းအယောင်တွေလက်ကီးနံပါတ်တွေအညံ့အစိုးတွေပြပြောက်စီမဲ့ရတရားစီနေစသဖြင့်အကြောင်းအရာဆုံးဆုံးလင်းလင်းကိုပြောပေးကြင်တာဖြစ်တယ်ဒီနေ့အရမတက်ခဲ့1382ခုတစောင်းမုံလာစုတ်3ရက်ပုတ်တဖူးနေ့လည်းဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်ဒီဇင်ဘာလ2ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:54မိနစ်မှာအောင်တက်ပါတယ်မနက်6:42မိနစ်မှာနေထွက်ပြီးတော့ညနေ9:28မိနစ်ကနေဝင်ပါတယ်တောင်ရက်ကဆောင်ရမယ့်လက်နေရက်ဖြစ်ပြီးတော့မြောက်ရက်ကတော့ရှောင်ကြရမယ့်နတ်နေရက်ပါမဖြစ်မနေကျွန်တော်တို့ခီးတွေသွားစရာရှိတယ်ဆိုရင်တော့တက်နိုင်တော့အရှိရက်ကိုရှောင်ပြီးသွားပါဒီနေ့ကလက်သမားမြေခံရတော့နတ်မြေခံတဲ့နေ့ရက်တွေဖြစ်တယ်နတ်မြေခံတဲ့နေ့ရက်တွေကမကောင်းတဲ့နေ့ရက်တွေဖြစ်တဲ့အတွက်ကျွန်တော်အိမ်ငန်းဖွဲ့တာတွေဆိုင်ရလန်ငန်းဆောက်တာတွေပြင်အောင်အိမ်လေးတွေတေးလေးတွေဆောက်တာတွေမြေချင်းတူးတာမျိုးတွေအိမ်ဖီချတာမျိုးတွေဒီလိုမျိုးကိစ္စမျိုးတွေကိုတော့ဆောင်ရွက်လို့မကောင်းဘူးတိတိမြေခံရလဲအဟနောင်ဖွဲ့ကိုဖြစ်စေတဲ့ရာဟုမြေခံတဲ့နေ့ရက်ပဲဖြစ်ပါတယ်ဒါကြောင့်ခိုင်မာတဲ့ရေရှည်တည်တတ်တဲ့အဟုတ်ရင်တိုက်တာဆောက်ဦးတွေဆောက်လို့တာတိုင်ထူတာပနက်ရိုက်တာမျိုးကိုလည်းတက်နိုင်တော့ရက်ရွှေပြီးမှလုပ်မယ်ဆိုရင်တော့ပုံမူပြီးတော့ကောင်းမွန်ပါလိမ့်မယ်ဒီနေ့ကမဟာရက်ကျမ်းဖြစ်တယ်ငကဘော်ဖြစ်တယ်လူပြည့်ပြည့်တနာဖြစ်တယ်ရရစာလဲကြားရောက်နေတဲ့နေ့ရက်ပဲဖြစ်ပါတယ်ဒီနေ့ကတိထိအားဖြင့်လာစုတ်တိထိနှလုံးမဲရှိပါသေးတယ်ကြွယ်ဝခြင်းတွေကိုပြီးတဲ့ဘရော့တိထိကြောက်နေတဲ့နေ့ရက်ပဲဖြစ်ပါတယ်ဒီလိုနေ့ရက်ဒီမှာတော့ဥပဒေနဲ့မကင်းတဲ့အလုပ်တွေကိုမလုပ်သင့်ဘူးเนาะဥပဒေနဲ့မလုပ်ကင်းတဲ့စီးပွားရေးတွေလုပ်နေတယ်ဆိုရင်အဖက်ဖက်ကပြဿနာတွေတက်ဒုက္ခတွေများလာနိုင်တယ်ဆိုတဲ့နေ့ရက်ပဲဖြစ်ပါတယ်ဒါအပြင်ပြဿနာတစ်ခုခုရှိလာပြီဆိုရင်ဖြည့်ရှင်းအားခက်ခဲတဲ့ပြဿနာတွေလည်းဖြစ်တတ်တာဖြစ်တဲ့အတွက်သတိထားပါငွေကြေးပေးယူကိစ္စတွေမှာစာရွက်စာတမ်းနဲ့လုပ်ပါပါဇက်လေးနဲ့နှုတ်ပြောလေးနဲ့မလုပ်ပါနဲ့ကိုဘကတခုခုနဲ့ပို့လိုက်တယ်ဆိုလဲတက်သေးတယ်နော်ဖုန်းနဲ့ပို့တယ်ဆိုလဲ screen shot တွေရာအစားသေးသေးချာချာငွေကြေးအလွယ်ပြောင်းတွေကိုသတိနဲ့ရှင်းပြီးလုပ်ပါရက်ဝေးနဲ့ပတ်သက်တဲ့ချိတ်ဆက်ကားတဲ့ကိစ္စတွေဆောင်ရွက်လို့ကောင်းပါတယ် online စီးပွားရေးတွေကောင်းပါတယ်ရက်ဝေးကချက်ထွင်ထားတဲ့အလုပ်တွေအဆင်ပြေလာနိုင်တယ်လှောင်ထားတဲ့နော်လှောင်ကုန်ပစ္စည်းလေးတွေအထိုက်လျောက်အမြတ်အစွန်လေးတွေရလာတယ်မိမိရောင်းချင်တယ်ဆိုလဲရောင်းလို့ဝယ်လို့ကောင်းတယ်ပေါ့ဗျာစက်တင်မင်္ဂလာနဲ့ပြည့်စုံတဲ့နေ့ရက်ဖြစ်တာကြောင့်မိမိလုတ်ကင်တဲ့ကိစ္စတွေကိုတရားတော်နည်းလမ်းနဲ့လုတ်ကင်မှအဆင်ပြေနိုင်တယ်ဆိုတာလေးကိုတော့တည်သားစေခြင်းနဲ့ငွေကြေးနဲ့ပတ်သက်ပြီးမြုပ်နေတဲ့ငွေတွေတနေရာထဲမှာငွေတွေဝင်နေတယ်ဆိုရင်ပြန်ပေါ်သွားနိုင်လိမ့်မယ်ငွေကြေးနဲ့ပတ်သက်ပြီးကြွေးယူကြွေးတောင်းကိစ္စတွေလည်းဆောင်ရွက်လို့ရလိမ့်မယ်လုတ်ကင်ဆောင်ရွက်ပြီးတဲ့ကိစ္စတွေကိုလည်းတဖြည်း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 နဲ့လမ်းကြောင်းပေါ်ရောက်မယ်နေ့ရက်ပဲဖြစ်ပါတယ်ဒီလိုနေ့ရက်ဒီမှာတချင်းနဲ့ပတ်သက်ပြီးကိုယ့်ရဲ့ TCD တွေမိတ်ဆက်တာမျိုး online ရနဲ့ကိုယ့်ရဲ့တချင်းတွေစတင်လွှင့်တာမျိုးကိုတချင်းအကြောင်းကိုပြောပြတာမျိုးကိုဗီဒီယိုအတိုလေးတွေရိုက်ထားတာစတင်တင်ပြတာမျိုးစသဖြင့်ဒီလိုမျိုးကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်အလှပြင်ဆိုင်ဖွင့်လှစ်တာမျိုးတွေတော့အလှပနဲ့ပတ်သက်တဲ့ပစ္စည်းတွေအွန်လိုင်းမှာတင်ရောင်းတာမျိုးတွေအဝတ်အစား fashion design တွေနဲ့ပတ်သက်ပြီးရောင်းတာမျိုးတွေကြေညာတာမျိုးတွေအွန်လိုင်းသင်တန်းတွေပေးတာမျိုးတွေလုပ်မယ်ဆိုရင်ဆောင်ရွက်လို့ကောင်းပါတယ်ရွှေနဲ့ဓာတ်တုတူဖော်ရေးလုပ်ငန်းတွေလည်းအထိုက်အလျောက်အဆင်ပြေနိုင်တယ်ဒီလိုနေ့ရက်ကသတိထားမှာရရသာဖြစ်တယ်ဆိုပြီးတော့ကောင်းတာတွေပြီးပြဲလုံးနေလို့တော့မရဘူး။ဘာဖြစ်လို့လဲဆိုတော့ရရသာဖြစ်ပေမဲ့ကျွန်တော်မဟာရဲ့ကျန်းနေတဲ့တိုက်ဆိုင်နေတဲ့နေရာဖြစ်တာကြောင့်ဒီလိုနေရာဒီမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တော့သတိလေးနဲ့ရှင်ပြီးတော့လှုပ်ဆဲခြင်းနဲ့မကောင်းဘူးခီးတွေသွားမယ်ဆိုရင်လည်းတတ်နိုင်လောက်ခီးတွေကိုချိတ်စိတ်ချရတဲ့ခီးတွေပဲသွားစေခြင်းနဲ့မသွားဘူးတဲ့ခီးတွေနော်အန္တရာယ်များတဲ့ခီးတွေမသွားသင့်ဘူးအထူးသဖြင့်ရေလန်းခီးတို့လိုမသွားဘူးတဲ့အရက်ဒေသတွေကိုတတ်နိုင်လောက်ရှောင်လိုက်ရပါတယ်ဒါအပြင်မြင်္ဂလာကိစ္စတွေကိုလည်းအလုံးစုံတတ်နိုင်လောက်ရှောင်စေချင်ပါတယ်လက်ထက်ထိန်းများတာဆေးဆက်တာမျိုးတွေမကောင်းဘူးဗျဒါတွေမလုပ်သင့်ဘူးဒါအပြင်ဒီလိုနေ့ရက်ငကဘော်ရက်နဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ဒီလိုနေ့ရက်ဒီမှာအဓိကအက်စီဒန့်လေးတွေဖြစ်လွယ်တယ်အိမ်ထဲမှာနေရင်တော့မဟဲ့ချော်လဲလို့ဟိဘာတက်နေမီလို့ဟိဘာတိုက်ချမီလို့ကြောက်ကွဲပြီးတော့နော်ဒီကကြောက်ကွဲတဲ့ပကံလုံးဝလာမှန်လို့နော်တွေးရတန်ယိုဖြစ်တယ်ဟေးဆိုတာမျိုးလေးတွေတောင်ဖြစ်တတ်တယ်အိမ်မာနေရင်တော့ပေါက်ပေါက်ရှာရှာဖြစ်တတ်တာဖြစ်တဲ့အတွက်တက်နိုင်လောက်တမယိုးကြကိစ္စမဟုတ်တဲ့ဟာတွေမလုပ်ပါနဲ့တခုခုခုံနဲ့တက်ပြီးတန်တက်ရိုက်ရမယ်ဆိုတဲ့ကိစ္စမျိုးတွေမိပြက်နေလို့ကိုယ့်အကိုကလီးရမယ်ဆိုတဲ့ကိစ္စမျိုးတွေအဲ့လိုမျိုးတမယိုးကြမဟုတ်ဘဲနဲ့ပုံမှန်နဲ့ခွဲထွက်တဲ့ကိစ္စတွေမှာသတိနဲ့ရှင်ပြီးလုပ်ပါအက်စီဒင့်လေးတွေဖြစ်တတ်တယ်တွေးရတန်ယိုဖြစ်တတ်တယ်တခုခုတနေရာရာပြုတ်ကြလို့ဓာတ်လိုက်တတ်တယ်နော်အဲ့လိုဟာမျိုးတွေမျိုးမျိုးဖြစ်တတ်တယ်အဲ့တော့
တရက်စစ်တွေလည်းသွားမပြင်းနဲ့ပေါ့ဗျာတခုခုပြုတ်ကြလို့ဒဏ်ဖြစ်သွားပြီးခါနာဝါလို့တော်တော်နဲ့ပြန်မကောင်းနိုင်တယ်တွေ့ဘူးကြလိမ့်မယ်အဲ့လိုတွေဖြစ်တတ်တာဖြစ်တဲ့အတွက်အရာရာအဆအဆတမဲဦးကြမှုတဲ့ကိစ္စတွေမှာသတိနဲ့ရှင်ပြီးလောက်ပါလို့ကျွန်တော်တို့ပြောလိုပါတယ်ဒီလိုနေရက်တွေမှာဒါတွေသတိထားရင်ရပါတယ်နော်ဒါအပြင်ဒီလိုနေရက်မှာကျွန်တော်ဘာတွေစဉ်းစားသင့်လဲဆိုတော့အလောက်ကင်နေနဲ့ပတ်သက်လာပြီးဆိုရင်ကျွန်တော်တို့ကတတ်နိုင်သမျှအဖွဲအစည်းနဲ့လုပ်တယ်ဆိုရင်အားလုံးကိုတိုင်တိုင်ပင်ပင်လေးရှိပြီးမှကျွန်တော်တို့လုပ်စေချင်တယ်။ကိုတူတယောက်ကောင်လုပ်လိုက်တဲ့ကိစ္စတွေကအဆင်မပြေပါဘူးဗျ။တော်တော်များများမှလည်းကံကပေါင်းဆက်ပြီးမှအဆင်ပြေနိုင်တယ်ဆိုတဲ့ပုံစံမျိုးတွေ့ရတာဖြစ်တဲ့အတွက်ကျွန်တော်ကတော့ဖြစ်နိုင်တယ်ဆိုတော့အများနဲ့စုပေါင်းပြီးအကြံဉာဏ်ယူပြီးလုပ်တာကောင်းတယ်။တယောက်တည်းလုပ်နေလဲအမိဖားတွေကိုတိုင်ပင်ဖို့ဗျာ။ဒီလိုမျိုးလေးလုပ်စေချင်ပါတယ်။ဒီလိုနေ့ရက်ဒီမှာတော့နော်အညံ့အဆိုးကိုပေးတဲ့ရာဟုကာလအမှောင်ကြီးကဘယ်အချိန်လဲလဲ။ကျွန်တော်တို့မွန်တဲကန်နေ 17:55 မိနစ်ကနေမွန်လွဲချိန်တနာ29မိနစ်တွင်ကညံ့ဖြစ်တဲ့အချိန်ကာလပါ။ဒါဆိုဒီလိုအချိန်ကာလတွေမှာတော့မင်္ဂလာအခါပြီးတာတွေရေးကြီးတဲ့လုပ်ငန်းဆောင်တာလုပ်တာတွေဆုံးဖြတ်ဆက်ချတာတွေငွေပေးငွေယူလုပ်တာတွေကတိကဝတ်ပြုတာမျိုးတွေကိုတော့တတ်နိုင်တယ်လို့ရှောင်ပေါ့ဗျာ။ဒီနေ့မှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတဲ့နေသားသမီးကတင်းလာကြတာပဲတောက်ကြ။ဒီနေ့သားတွေကခံကောင်းနေလိမ့်မယ်။ဒီနေ့မှာကံအားနည်းချက်ရှိတာအင်္ဂါသားမီးပါ။ဒါကြောင့်အင်္ဂါသားမီးတွေကဒီနေ့မှာအစာမားတာမျိုးဆေးမားတာမျိုးတော်တော်များများဖြစ်တတ်တယ်ဆိုတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရပါတယ်ဒီလိုနေ့ရက်ဒီမှာတော့ကံအကောင်းဆုံးမြပြီးကံတည်နေတာတွေကဘယ်နေသားသမီးတွေရှိလဲတင်းနှင်းဦးတွေပုတ်တပူရာဦးစနေသားသမီးတွေကတော့ကံအကောင်းဆုံးမြပြီးတော့ကံတည်နေပါလိမ့်မယ်ရွှေအိုရောင်စိတ်မြအောင်များပါတဲ့အဝတ်အစားတွေကိုဒီနေ့မှာအထူးလေးတာဝတ်ဆင်သုံးဆွဲခြင်းမြေကံကျမရဲ့မျက်သာပေးခြင်းကိုရရှိလိမ့်မယ်ဒီနေ့မှာ9တောင်းများအားလုံးအတွက် lucky number တွေက2ကနန်း5ကနန်းပဲဖြစ်ပါတယ်အညာအဆိုးတွေပြပြောက်စေပြီးကောင်းကျိုးတွေရရှိစေမယ်ရည်ရာကတော့အာလူကျော်ဖျားကတ်လိုပြီးလူရဆုတောင်းမှာလောက်ဆောင်တော့တွေးဆဆင်နိုင်မယ်လို့ယုံကြည်ပါတယ်ခொနဲ့တိုင်းပေါင်းကောင်းသောလူရင်ဆန္ဒတွေပြေဝါပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတောကြံစီရမှာကုသိုလ်တွေလည်းဖြစ်နိုင်ကြပါစေဗျာပရိသတ်ကြီးကနေနာပေရဲ့ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MBT ဖုန်းနဲ့8998ကိုဒီဒီလို့ပြပို့ပြီးတော့ရယူနိုင်ပါတယ်အပလီကေးရှင်းကို download လုပ်ခြင်းနဲ့ရော Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်နေနာကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲနေရှိပါတယ်ရှင်